မင်္ဂလာပါရှင်အစိုးရစစ်တပ်ကလာရောက်တိုက်ခိုက်တာဟာ NC ကိုချိုးဖောက်တာလို့ RCSS SSA ကပြောလိုက်ပါတယ်။ရှမ်းပြည်တောင်ပိုင်းကုန်ဟေမြို့အတွင်းအယတ္တာပီတု56ဦးတပြက်ခန့်ရတဲ့နေ့ကိုရှမ်းမြို့တော်လူခုရင်းနေအဖြစ်တမိုင်းလိုက်ကြောင်းရှမ်းပြည်ညညွတ်ရေးကော်မတီ CSSU ကပြောပါတယ်။ ခေတ်ကာလတွင်ဒီမို့ဆုံမျိုးနှင့်ထဲမှဝန်းနာကြပြီးဝတ်တွေတည်ဆုံးတဲ့အသည့်ဖြစ်ပွားနေတဲ့အတွက်ဝတ်ယောဂကကွယ်ဆေးနဲ့မျိုးထိုးချဖို့ဒီမို့ဆုံမျိုးနဲ့မွေးမြူရေးနယ်ကုတားရေးဌာနကတိုက်တွန်းလိုက်ပါရစေ။ရှမ်းပြည်မြောက်ပိုင်းဒီဘော်မျိုးနဲ့ထဲမှတနင်္ဂနွေလုံးပြည့်ခတ်တိုက်ခတ်မှုရေစဲရေးဒဘို့တူစာချုပ် NC လက်မှတ်ရေးထိုးထားတဲ့ ACSS SSA ဖွင့်တဲ့မြန်မာတပ်မတော်တို့ကတိုက်ပွဲတွေဖြစ်ပွားခဲ့ပါ အရင်တပတ်တည်းမှာတီဘောမျိုးနဲ့မိုင်းတွန်ရအောင်စုလွယ်ပန်ခမ်းရွာနာမှာတိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲဟာတနင်္လာနေ့ညပါကျခဲ့ပါတယ်တီဘောမျိုးနဲ့လွယ်ပန်ခုတ်ပန်ခရွာဖက်မှာအစိုးရစစ်တပ်ကတွားရလွှတ်ရှားတဲ့အတွက်တိုက်ပွဲဖြစ်ပွားရတာလို့ရွှေမီပြန်လည်ထုတ်ထောင်ရေးကော်မတီ आरसीएसएस SSA ကပြောပါတယ် အစိုးရစစ်တပ်က ARCS ကိုအကြောင်းမကြားဘဲတော်ထဲဝင်ရောက်လာတာကြောင့်တိုက်ပွဲဖြစ်ပွားရတာလို့ပြောပါရတယ်။အစိုးရစစ်တပ်ကတိပိုးမျိုးအခြေဆိုင်ခမာရ36ဖြစ်တယ်လို့ ARCSS SSE ကပြောပါရတယ်။ ARCSS SSE ပြောခွင့်ရပုဂ္ဂိုလ်ဘုံမုခမ်ဆန်ကအစိုးရတပ်မတော်က ARCS ကိုအခုလိုတိုက်ခိုက်တာဟာ NC ကိုချိုးဖောက်ရာရောက်တယ်လို့ပြောပါရတယ်။ အဲဒီ CSS အနေနဲ့ကတော့ NCA လမ်းကြောင်းအတိုင်းဆွေးနွေးအပြေချားတဲ့နိလန့်နဲ့ဖြည့်ရှင်းသွားမယ်လို့ပြောပါပါတယ်။ဒီတည်င်းကိုရှမ်းတန်တော်စင်တည်င်းဌာနကပေးပို့ထားတာဖြစ်ပါ ကိယင <S ess> ်ဘီနယ်မှာတော့အဆိုးရတက်မတော်နဲ့ထိတ်တိုက်ရင်ဆိုင်မှုတွေဖြစ်ပွားနိုင်တယ်ထိတွေ့မှုကိုအတတ်နိုင်ဆုံးရှောင်ဖို့တက်တွင်းမှာညွန်ကြားချက်တွေထုတ်ထားတယ်လို့ကိယင်အမျိုးသားနှုတ်မြောင်ရေးတက်မတော် KNR ရေကပြောပါတယ်။ကိယင်အမျိုးသားနှုတ်မြောင်ရေးတက်မတော် KNRA အနေနဲ့လက်တတော် KNU နဲ့မြေဒီတာတွေမှာအဆိုးရစစ်တဲတရင်တွေနဲ့ KNR ရေတပ်ဖွဲ့ဝင်တွေအကြ နေမီကျူးကြမှုတွေကြောင့်ထိတ်တဲရင်ဆိုင်ပစ်ခတ်မှုတွေပုံမှုဖြစ်ပေါ်လာလို့အခုလိုညွန်ကြားချက်ထုတ်လိုက်တာဖြစ်တယ်လို့စစ်အစည်းချုပ်ဘိုးချုပ်ကြီးစောကျော်နေကပြောပါရယ် PK ရဲ့လားအစပြီးဇွန်လစံပိုင်းအထိ KNU လက်အောက်ခံတပ်ဖွဲ့ဝင်တွေနဲ့အစိုးရတပ်မတော်တို့အကြားပစ်ခတ်မှုတွေပုံမှန်ပြန်ဖြစ်လာတဲ့အပေါ်ကုနေရတဲ့ကုနေပြီးဘာမှမလုပ်ဖို့နဲ့တကယ်လို့နေမီကျူးကြလာတာမျိုးဖြစ်လာရင်ဘလို့အေးအေးယူဆောင်ရရမလဲဆိုတာကိုညွန်ကြားထားပြီးဖြစ်တယ်လို့ပြောပါရယ်ဒီလိုထိတွေ့ပစ်ခတ်မှုတွေ ကတဖက်နဲ့တဖက်တမတ်နေမြီကျူးကြတာကြောင့်ဖြစ်ပွားရတာဖြစ်တယ်လို့တက်ဆိုင်ရာနှစ်ဖက်တက်တွေကထုတ်ပေါ်ပြောလို့ရှိပေမဲ့လည်းမြင်းကျေးရီဆွေးနွေးမှုလုပ်ငန်းစဉ်တွေမှာဒီနေ့ချိန်ထိနေမြီပိုင်းခြားတတ်မှတ်တာကိုဆွေးနွေးနိုင်တာမရှိသေးဘူးလို့သိရပါဗျ။မြမတတ်မှတ်တော်အနေနဲ့အပစ်ခက်ရစ်စေးရေးကိုအခွင့်ကောင်းယူပြီး KNU နေမြီထဲမှာတက်စခန်းနဲ့ တဲ့အင်အားတိုးချိန်မှုတွေအရင်နှစ်တွေတည်းမှာဆက်ဖြစ်နေတာတွေပြုလုပ်လာတယ်လို့ KNU ဘက်ကပြောဆိုထားပြီးတမတော်စစ်ကြောင်းတွေကလည်းရန်လိုတဲ့ပုံစံပုံမှုပြတတ်လာတာကြောင့်အောက်ခြေမှာတိုက်တွန်းမှုတွေဖြစ်ပွားရတာဖြစ်တယ်လို့ပြောဆိုထားပါဗျဒီတဲ့င်းကတော့ကရင်ပြည်ထောင်စုကပြောပြထားတာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းကိုဟဲမြို့နယ်အတွင်းအရတားတွေအဆုပ်ပြုံလိုက်တက်ပြက်ခံရတဲ့နေ့ကိုရှမ်းအမျိုးသားလူ့ခွင့်ရနေ့အဖြစ်သတ်မှတ်လိုက်ကြောင်းရှမ်းပြည်ညွှန်ကြားရေးကော်မတီ CSSU ကပြောပါဗျ ဂျူဂျူရီကတော့မြန်မာတိုင်းနယ်စပ်မှာရှိတဲ့ကုန်းကျော်ရှမ်းစစ်ရှောက်စခန်းကစစ်ပေးရှောင်းလေးပါ1966ကနေ1968တုန်းကဖြစ်ပွားခဲ့တဲ့ရှမ်းပြည်တောင်ပိုင်းကစစ်ရီးပိပခခရီကြောင့်နေရွှန့်ခွာထွက်ပြေးလာတဲ့သူတွေဖြစ်ပါတယ်1969ခုနှစ်ဇွန်လ16ရက်နေ့ကရှမ်းပြည်တောင်ပိုင်းကွန်ဟိမ်းမြို့နယ်အတွင်းကအပြစ်မဲ့ပြည်သူ56ဦးတက်ပြက်ခံရတာ studio ရဲ့ jewel nohle တွေနဲ့အတူမီချိုခံရလာလူပောင်း၄3ချော၄ရက်စွန့်ခွာထွက်ပြီးတင်းဆောင်ခဲ့ရတဲ့အဖြစ်ပျက်တွေကိုအောက်မေ့တည်ဒီရတဲ့အနေနဲ့အခုလိုမျိုး share အမျိုးသားလူခွင့်ရင်းနဲ့အဖြစ်တမတ်လိုက်တာဖြစ်တယ်လို့ CSSU အတွင်ွေးမှုချက်ဆိုင်လာကပြောပါဗျာ ကစလလရေပွား KIO ထင်းချုံနေမြေတစ်ခုဖြစ်တဲ့လိုင်ဇာမျိုးအတွင်းရှိစစ်ပေးဆောင်စခန်းထဲကနေအိမ်တွေကိုမိုးတွင်းအမီအမြန်ဆုံးပြင်ဆင်ပေးစေချင်တယ်လို့စစ်ပေးဆောင်ကပြောပါရယ်လိုင်ဇာမျိုးနေရှိဝေကျိုင်ကျင်းနဲ့ဖုန်လုံးရေစစ်ဆောင်စခန်းတွေမှာရှိတဲ့စစ်ပေးဆောင်အိမ်တော်စု3800ကျော်ရဲ့နေအိမ်တွေကာလကြာမြင့်လာတာနဲ့အမျှပျက်စီးလာပြီး မိုးရွာလာရင်အမိုးတွေမလုံတော့ဘူး ग ग ။နေထိုင်ရေးအတွက်အခက်အခဲဖြစ်နေရတယ်လို့ဆစ်ပေးရှောင်တွေကပြောပါဗျ။ကျောင်းနဘေးမှာရှိတဲ့ကျင်းရဆစ်ရှောင်စခန်းကတောစိုင်းတော်ကတော့တတုအနေနဲ့လေတိုက်လေကြောင်ရမိုးရွာလေကြောင်ရ။ကျောင်းရကြီးရရင်လည်းနေအိမ်တွေမှာမွေးထားတဲ့အိမ်မွေးတိရစ္ဆာန်တွေညောပါသွားတာမျိုးနှစ်စဉ်ကြုံတွေ့ရတယ်လို့အခုခါမှနေအိမ်ထရံကြန့်ခင်းတွေပြစီလာတာ မုံမလုံဒါတွေဖြစ်လာနေတဲ့အတွက်အမြဲဆုံးပြင်ဆင်ပေးစစ်ခြင်းလေလို့ပြောပါရတယ်။၂၀၁၇ခုနှစ်ကနေ၂၀၂၀အထိနေလာတဲ့နေအိမ်တွေဖြစ်တာကြောင့်ပြစ္စည်းမှုတွေများလာနေတယ်လို့လူဦးရေတိုးလာတာအိမ်အောင်စုတွေတိုးလာတာကြောင့်လေအခုခါမှနေအိမ်မလုံတော့တဲ့အတွက်ပြည်စံအားတွေလဲရှိနေတယ်လို့ဝေချန်စစ်ပြေသောစခန်းကဒေါက်စင်ခံသူကပြောပါရတယ်။ဒါပါဝဗေးရန်တွေကြောင့်ပြစ္စည်းတွားတဲ့နေအိမ်တွေပြလဲပြင်ဆင်ဖို့အတွက် မြစ်တာဖောင်ဒေးရှင်းနဲ့နိုင်ငံတကာကျေးဇူးရေးကော်မတီ IRC အဖွဲ့တွေကိုတင်ပြအကူအညီတောင်းခံထားတယ်လို့ငွေချမ်းစစ်ပေးရှောက်စခန်းဒူတာဝေါကံဥဖိုရံလာဂျာကပြောပါဗျာ။ ခိုဘစ္စကောကယောဂာကာလမှာရှံပီရဲ့ကုတန်ယောင်းဝဲရည်တွေလည်းကျဆင်းလာသလိုပီတူတွေရဲ့နှိစေဝင်ငွေတွေလည်းယော့နေလာပါဗတီကတ်ယောဂာကြောင့်ပီတူတွေရဲ့ဝမ်းရည်အတွက်အလုတ်ကင်ခဲမှုတွေအဆင်မပြေမှုတွေဖြစ်ပေါ်လာပါတယ်ဘယ်ဝတ်စံပိနေတဲ့ခန်းစဲရင်ကောမြန်တန်းပင်နေကောယူနောမြန်ယောက္ကန်ဝိုင်းပါဒီနှစ်ကတော့တိတ်ခက်ခဲတယ်ဒီကတ်ယောဂာကြောင့်လေတိတ်မယောင်းရဘူးခါတိုင်းနှစ်တွေဆိုရင်တော့လာဝဲတဲ့သူတွေနေ့တိုင်းရှိတယ်ဒီနှစ်တော့မတွေ့ရဘူးလေ ไลน์เล่นต <were> uh, ักทะเลมากลาเวงเล่นอายี้ไม่เว่ยจะอู๋เงินไม่ရှိอู๋โลเปียวจะได้ดังนั้นอขุตโลรอเนเน่รอเปลี่ยนยั้งลาหย่าบีแค่มากคนี้อิดอ๋อเลยขายมากคดีออดๆบ่ผิดเด้อค่ะนี่ออค่ะนี่ส่อยะยังยั้งกองน่ะดีนิดต๋อเนเน่เป้หยอกย่าเด้อสายรวยก็เลยเปลี่ยนยั้งถั่บปู่ตั่กแค้เเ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  တချို့မျိုးတွေကတော့နင်းနှဲမှလာပါပြီနမ်ဆန်မျိုးอ่ะโยပဲတိခက်ယောဂကာလအတွင်မှာတော့ရောင်းလို့သိမ့်မရပါဘူးမျိုးတွေကလည်းနင်းနှဲပပတော့လာယူပါပြီခမောက်တချက်ချုပ်နိုင်ဖို့လိုအပ်တဲ့ဝါကတ်တွေဝါးတွေရှာရပါတယ်ဒါတွေကလည်းတုကာလအချင်းနဲ့ကောက်ယူထားရမှာမို့ခမောက်ချုပ်ဖို့လိုအပ်တဲ့အချိန်ထိစောင့်ဆိုင်ရပါတယ် เดินกลับมาเดินสามม้ามแต่ได้กว่า5กัปนโยงละวางหน้าแล้วล่ะสุญเองวกัด2ตั๊วช่าได้ดีหน้ามาใต้ไม่สิดอกอเว้งอยู่ตั๊วช่าย่าล่ะบ่หม่อมมวนนัมแซ2เบ็ดก็ตั๊วได้เลยตะโจก็รอดีหยวน้ามาไปช่าจักบ่าได้ถ้าเป็นไม่ใต้ไม่พอတော့ไม่ลုံลอกบุเลยอายยังหลอดอกเลยเตี่ยวสุญเองวกัดก็8,000 10,000หลอกโดเลยว้า2ก็ม่ายแลนเนี่ยม่ายแลนตีควายอจี้ตั้วก็รอหยวน้าก็ว้าแห่บ่า ဒီကိုအသေးရတော့တော်ရရဝါးနေလို့ရပါတယ်။လာတွက်လိုက်ရင်တော့ဘာမှမကြံဘူး။ဝက်ကတ်တွေလည်းဝင်ရတယ်၊ချုပ်ဖို့ခြီးရဲ၊ပြားပြောင်းရဲ၊ရအောင်ဆုံးစေးရဲဝဲရတယ်လေ။နတ်မောလေးရွာကချုပ်တဲ့ခမောက်တွေဟာမိုးနယ်မြေတွင်မှာပဲဖြန့်ဖြူးရောင်းချတာမဟုတ်ပါဘူး။တခြားမြို့ဖြစ်တဲ့လင်းခေမောက်မဲနမ်စံမြို့တွေကိုလည်း တင်ဖို့ရောင်းချပါရယ်ခမောက်အရွယ်အစားမတူညီတဲ့အထွတ်ဈေးနှုန်းလည်းမတူပါဘူးနှစ်ဘောခါရဝလည်း30,000နဲ့ก็ပြန်လည်းก็30,000နဲ့ก็ကောင်းလို့ဟဲ့ก็แป้นหน่อยกว่าให้30,000แหนะတစီလုံးဆိုရင်ခမောက်ကအချက်90လောက်ရှိမယ်အထုတ်ဆိုရင်တော့ခွေ net တွေ့ရတယ်25ချက်လောက်ရှိတယ်ချုပ်ပြီးရင်ဆိုင်းမှာตวาปูရတယ်လေတခါတလေนัมซันโคแลนลิงคิ้วမျိုးတွေကလည်းลาอยู่จ้ะပါတယ် ကျေးရတော့ခမောက်ချောဆိုရင်တမျိုးအကျန်းဆိုရင်တမျိုးအခုထုတ်ထားတဲ့ဒီခမောက်ဆိုလို့ရှိရင်တစ်ချက်ကို၂000လောက်ပေးရတယ်လေ နမောလေးရွာကတော့မိုးနယ်မျိုးရဲ့မြောက်ဖက်မှာတည်ရှိပြီးနှစ်မိုင်လောက်ဝေးပါတယ်။ကားနဲ့သွားမယ်ဆိုရင်15မိနစ်လောက်ကြာပါတယ်။ရွာတွင်းရွာသားတွေရဲ့အသက်မွေးအကြောင်းလုပ်ငန်းကတော့လယ်ယာတောင်ယာတွေလုပ်ကိုင်တဲ့အပြင်ခမောက်ချုပ်တဲ့လုပ်ငန်းလည်းလုပ်ကိုင်ကြပါတယ်။ဒီဒေသကိုတော့ရှန်တန်တော်စင်တည်ထောင်ဌာနကပေးပိုးထားတာဖြစ်ပါတယ်။ ဒီနေပြီเนดิโมซูမျိုးเนแท้มาတော့คูเบกกาลาตวยหัวนาจาบีหัวตวยเตซงเนအထည်ဖြစ်ပေါ်နေတဲ့အပေါ်ဝက်ယောဂါကွယ်ဆေးနှစ်မျိုးထူချောက်ကိုดิโมซูမျိုးเนมွေးမြူရင်းနဲ့ကုတายေဌာနကတိုက်သွင်းလိုက်ပါ hey အရှင်တွေတို့ကအများသောအချင်းကယောဂမှာရှိနေတဲ့ဖြစ်မဖြစ်တဲ့တို့ကျွန်တော်တို့တတိမထာမီရယ်နဲ့မှတ်သွင်းကြပါအောင်နော်ထိုးရင်မမဝက်ပလေးတော့ပဲထိုးတာများမယ်အဝက်ဝုံးကြတာတော့မထိုးကြပါ ကျွန်တော်တို့နှလုံးကောင်ဆာကတော့ဟိုဝက်ဘ်ပိတ်နဲ့အဝက်ကြည့်ချက်ဆလုံးပုံနဲ့ဟောကန်ပါစေထိုးကိုဆိုလိုကျွန်တော်တို့ခေါ်ပြပေးပြန်ဒီမှာလဲကျွန်တော်တို့ပြောထားကြတာညာလဲဒါပေမဲ့ခေါ်ကြမှုမတရားပြည်လို့အဲ့တော့ဒီမယ်မတရားလဲနေရာတော့မတိကြဘူးပေါ့နော်ခူဘယောဂဖြစ်နေတဲ့ကာလအတွင်းဟွဝနာကြတဲ့ယောဂဖြစ်ပွားမှုနဲ့ပတ်သက်လို့လက်ကမ်းဆာဆောင်ဖြဲ့ဝေးတဲ့လုပ်ငန်းတွေဟိုတာဆောင်ရွက်နိုင်တယ်လို့ဆိုပါရယ် သိသိ비သိကူးဆက်မှုမခံရအောင်ထိန်ထုံတဲ့အနေနဲ့တည်ဆုံထားတဲ့ဝက်တွေကိုအအနေဆုံး6ပေအနက်မြေတူးပြီးမှပိုးတက်ဆေးဖျန်းပြီးမြေမြုပ်တဲ့နယ်ဒါပြင်မြေဖို့ထားတဲ့အပေါ်မှာရေနှန်းဆေးလောင်းပြီးထတ်မှတ်မိရှုပ်ပေးတာတို့ပိုးတက်ဆေးဖျန်းတာတို့လှုပ်တဲ့နယ်လို့လဲဒေါက်တာနိုရီစီဘယ်ကအကြံပြုတိုက်တွန်းလိုက်ပါတယ်အိမ်မွေးမွေးထားတဲ့ဝက်တွေကိုလည်းဝက်ခြံတွေကိုထုံးဖြူပေးပြီးဝက်စာကျွေးတဲ့တူကိုလည်းတယောက်တည်းတီးတန့်ထားရမယ်လို့ပြောပါတယ် တိလဝနာကြ၀တီတဲ့အဖြစ်တဲ့ကိစ္စကိုမေလပိုင်းပထမပတ်လောက်မှာတိတိတတ်တာတွေ့ရှိရတယ်လို့သိရပါတယ် လရှိချိန်မှာဝတ်တည်ဆုံးမှုအများဆုံးရက်ကွက်ခြေရွာမှာဒေါငန်ရောက်ခြေရွာဖြစ်ပြီးတည်ဆုံးထားတယ်ဝတ်ကောက်ကြီးခမတ်ချိန်မှာ150ကောက်နဲ့ဖြားနာနေတဲ့ဝတ်လေးကောင်တော့ရှိသေးတယ်လို့သိရပါဗါးအခုလိုဝတ်တွေဖြားနာနေချိန်သက်ဆိုင်ရာဆေးအုံတွေနဲ့ပြတာပေးပေမဲ့ပြောက်ကင်းမှုမရှိပဲဆက်လက်ကုသနေတယ်လို့ဒေါငန်ရောက်ခြေရွာအုပ်ချုပ်ရေးမှဦးဝေစစ်ရှိုးကပြောပါဗျာရှိတာလေးကောင်ဒီကောင်တော့ပါတော့လားမလုံးမလုပ်ထားဘူးဇာဝင်းနေဆေးအုံခေါ်တော့လားဒီတန်းဆေးအုံက ក៏တော့ဒီစိတ်ထူတယ်စိတ်ထူလိမ့်မှာကြောက်အခုလိုဝင့်နာကြပြီးတည်ဆုံးတာဗာယောဂကြောင့်လေဆိုတာကိုအဖြစ်ရှားမရသေးပဲကုတာဖို့စေးလမ်းမရှိသေးဘူးလို့တီးရပါတယ် ဖြစ်ခင်ကျိုတင်ကာကွယ်မှတာယောဂတန်ကိုခံနိုင်မှာဖြစ်တယ်လို့ဒေါက်တာနိုရီစေးဘေကပြောပါရယ်အခုခါမှာတော့ကုဆတ်တက်ဝနာကျယောဂဟာဒေါငန်းရောက်တဲ့ရွာထဲမှာမဟုတ်တော့ဘဲဒီမို့ဆိုမြို့နယ်အတွင်းရှိရက်ကွက်ជីရီမာလဲကုဆတ်နေပြီဖြစ်ပါရယ်ဝနာကျတဲ့ယောဂပြီးဆုံးသွားပြီဆိုရင်ပြန်လဲအစားထိုးမွေးမြူဖို့အတွက်ဝတာပောက်ဆွေးကြီးလာမကို ရွာသူရွာသားတွေကဆိုရင်ဘီအစိုးရအနေနဲ့ထောက်ပံ့ခြေတော်လကောက်ဝက်တာပောက်တော်လကောက်ကူညီပေးစေချင်တယ်လို့ရွာသူရွာသားတွေကတောင်းဆိုနေကြပါတယ်တိတိတင်းကိုတော့ကန္နယဝတီတိုင်းတည်ထောင်ဌာနကပေးပို့ထားတာဖြစ်ပါတယ်အစစ်စင်ကိုကြည့်စုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချက်မြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြော်ကြည့်စုစိုက်ဖို့တိုက်တွင်းဒီတစ်ပတ်စီစဉ်ကိုညှနာခွင့်ပြုပါရှင်